အနှုပညာနှစ်သက်သူတယောက်ဆိုရင်တော့ဒီပိုင်းလေးကိုကြိုက်နှစ်သက်မှာပါ။မတူညီတဲ့အနှုပညာလက်ရည်ထဲမှာစီမျောရင်ကိုယ်တိုင်ဖန်တီးလို့ရပါတယ်။လာမကတော့ပဇွန်နာမျိုးနဲ့50လမ်းမှာရှိတဲ့လက်မှုကလပ်ကိုရောက်နေပါပြီ။ဒီနေရာမှာလက်မှုအနုပညာနဲ့ပတ်သက်ပြီးတော့ကိုကြိုက်တာရွေးချယ်ပြီးတော့ join လို့ရပါတယ်။လာမကတော့ပထမဆုံးပန်းထိုးနီးလေးကိုစူးစမ်းကြည့်ပါမယ်။ပန်းထိုးနီးအတွက်ကိုတော့ဆီယမနုနုကနေတင်ပေးမှာပါ။အော်အုပ်ပုတ်လေးတွေပေါ့နော်။လောင်းလူငယ်ငယ်တို့ကအုပ်ပုတ်လေးတွေမြမရွေရအယုံလေးတွေကိုကြိုက်နှစ်သက်ခဲ့ကြတယ်။လူကြီးဖြစ်လာတော့အလံဝေးသွားပေမဲ့လက်တွေ့ပြုလုပ်ရတော့လည်းခံစားချက်တမျိုးကွာခြားသွားပါတယ်။ဒီမှာလက်မှုကလပ်ဆိုတဲ့အတိုင်းလက်မှုပညာကိုလက်တွေ့ရတဲ့အပြင်မြမဖန်းဆယ်မျိုးအကြောင်းကိုလည်းပညာရှင်တွေဆွေးနွေးတာကို join လို့ရအောင်လို့လက်မှုချစ်သူတွေနှစ်သက်ပျော်ရွှင်စရာအချိန်လေးကိုရမှာပါ။